မြမတပြည်လုံးမှာရှိတဲ့ရက်သားပြည်သူတွေကိုတတ်ဖြတ်နေတဲ့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကိုစောမှုသူစေဖို့နဲ့အဖွဲ့ကတွားရောက်တွဲဆုံမှုဟာလက်ရှိကရင်မျိုးသား CEO KNU နဲ့လုံးဝမပတ်သက်ဘူးလို့ KNU ဘိုးလုံးမှုဆောင်ဖရိုစော်တော်နီကထုတ်ပြန်ထားပါတယ်လက်ရှိKNU ဘိုးလုံးမှုဆောင်ဖရိုစော်တော်နီကမူရင်းတို့တွားရောက်တွဲဆုံမှုဟာKNU နဲ့လုံးဝမပတ်သက်ကြောင်းပြောဆိုပါတယ်ဒီကနေ့စက်တင်ဘာ30ရက်နေ့နက်ပိုင်းနေပြည်တော်မှာအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကိုစောမှုသူစေဖို့နဲ့အတူစောရော်ဂျာခင်ဖရိုရွှေမောင်းတို့ကတွားရောက်တွဲဆုံခြင်းဖြစ်ကြောင်းနဲ့အဆိုပါတွဲဆုံပွဲမှာအကြမ်းဖက်စစ်ကောင်ဆောင်ကအလွန်ရင်းနှီးတဲ့ပုံစံနဲ့စောမှုသူစေဖို့ကိုဖလက်တခင်ဓာတ်ပုံအရိုက်ခံ၍ဓာတ်ပုံများပြည်တွင်းတည်များများဝေးဆာဆာထုတ်ပြန်ခဲ့ကြောင်းလည်းသိရှိရပါတယ်အကြံဖတ်စစ်ကောင်စီဟာသူ့ရဲ့မဟာဗျူဟာအတိုင်း EAO များ PDM များကိုတွေးခွဲပြီးတော့အင်အားချိနဲ့စီဖို့စနစ်တကျမဟာဗျူဟာနဲ့လှုပ်ဆောင်နေတယ်လို့တုံးသက်ကြောင်းနိုင်ငံရေးကျင်းသားတို့ကဆိုပါတယ်စစ်တရားသူတို့မနိုင်တာလဲတေးကြပြီ၃နှစ်လောက်တိုက်လာတာစစ်တပ်ကိုမုံသွားတဲ့ပြည်သူရဲ့အမုန်းတရားကယော့မသွားပဲအခိုင်အခန့်ပုံမှုကြီးမားလာပါတယ်ဒီလိုအခြေအနေမှာသူတို့အနေနဲ့ကတော်လန်ရေးကိုထောက်ပို့နေတဲ့ EAO တွေ PDF တွေကြားမှာတွေးခွဲအောင်တွေးခွဲပြီးအင်အားချိနဲ့အောင်လုံးမသာသူတို့အตาရဖို့လမ်းရှိတော့တယ်လို့ပြောပါတယ်ဒါကြောင့် KNU ခေါင်းဆောင်တွေကိုခေါ်တွေ့ပြီးတွေးခွဲအောင်လုပ်နေတာလို့မြင်တယ်လို့အဆိုပါနိုင်ငံရေးကျင်းသားတို့ကတုံ့တက်ပြောဆိုထားပါတယ်